မင်္ဂလာပါရှင် VTV သင်းလောအစီအစဉ်ကကျေးဇူးပါတယ် VTV စစ်စစ်တွေကိုအမေရိကန်ပြည်တော်စုဝါရှင်တန်ဒီစီမြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်ဒေါ်ဆန်းစုကြည်ပေါ်ဆွဲဆိုထားတဲ့အာဂရိလိုက်စားမှု၄မှုကိုနေပြည်တော်တရားရုံးမှာဒီနေ့စတင်စစ်ဆေးရမှာစစ်ကောင်စီဘက်ကတရားလိုပြတက်တဲ့အဖြစ်ရန်ကုန်တိုင်းဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းလာရောက်ထွက်ဆိုခဲ့ပါတယ်မြန်မာနိုင်ငံမှာလက်တလောရင်ဆိုင်နေရတဲ့အကျက်တဲတွေကိုအချိန်မီမဖြည့်ရှင်းနိုင်ရင်ဒီထက်ပိုဆိုးလာနိုင်ကြောင်းမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုဆိုင်ရာညှိနှိုင်းရေးမှူးအန်ဒရူးကတ်ဝတ်ကတိုက်တွန်းလိုက်ပါတယ်အမေရိကန်အစိုးရလုပ်ငန်းဆောင်တာတွေတစ်စိတ်တစ်ပိုင်းအဖြစ်ရပ်ဆိုင်းသွားတာမျိုးမဖြစ်အောင်ရှောင်ရှားပြီးဒီဇင်ဘာလ3ရက်နေ့အထိဆက်ပြီးတော့လက်ပတ်နိုင်မဲ့ဂျာကာလာယာယီအသုံးစိတ်ကိုအမေရိကန်နဲ့ရဲ့ဒီအထက်နဲ့အောက်လွှတ်တော်နှစ်ရက်စလုံးကမနေ့ကအတည်ပြုလိုက်ပါတယ်အထက်လွှတ်တော်မှာထောက်ခံမဲ65မဲကန့်ကွက်မဲ35မဲနဲ့အတည်ပြုခဲ့တဲ့ဥပဒေချမ်းကိုအောက်လွှတ်တော်မှာတော့ထောက်ခံမဲ254မဲကန့်ကွက်မဲ182မဲနဲ့မဲအများစုအရအတည်ပြုလိုက်တာပါအဲ့နောက်သမ္မတဂျိုးဘိုင်ဒန်ကလည်းဥပဒေအဖြစ်မနေ့ကညပိုင်းမှာပဲအတည်ပြုလက်မှတ်ရေးထိုးပါတယ်ဒါကြောင့်အစိုးရဌာနအစဉ်အဆက်အနေနဲ့လက်ရှိအတည်ပြုထားတဲ့ဗန်နာရေးအသုံးစိတ်အတိုင်းလာမယ့်ဒီဇင်ဘာလ3ရက်နေ့အထိဆက်ပြီးတော့လက်ပတ်နိုင်မှာဖြစ်ပါတယ်ဥပဒေထဲမှာဟာရီကိန်းမုန်တိုင်းနဲ့ဒေါ်မီတန်ကြောင့်ထိခိုက်ပျက်စီးခဲ့ရတဲ့နိုင်ငံအရှေ့ပိုင်းနဲ့တောင်ပိုင်းပြည်နယ်တွေပြန်လည်ထူထောင်ရေးအတွက်လဲဒေါ်လာ 28.6 ဘီလီယံသုံးစွဲသွားမှာဖြစ်တယ်လို့အမေရိကန်ပြည်ထောင်စုကရောက်လာတဲ့အာဖဂန်ဒုက္ခသည်တွေအခြေချနေထိုင်ရေးကူညီဖို့ဒေါ်လာ 6.3 ဘီလီယံကိုလည်းထည့်သွင်းထားပါတယ်။အမေရိကန်ပြည်ထောင်စုအတွင်းအခြေခံအဆောက်အုံတွေမွမ်းမံရေးသမ္မတဘိုင်ဒန်ဆိုပြထားတဲ့ဒေါ်လာ 1 ထရီလီယံသုံးစွဲရေးဥပဒေချမ်းကိုအောက်လွှတ်တော်မှာမနေ့ကမဲခွဲဆုံးဖြတ်ဖို့အစီအစဉ်ကိုတော့ဒီမိုကရက်တစ်ပါတီအတွင်းသဘောထားကွဲလွဲချက်တွေကြောင့်ရွှေ့ဆိုင်းခဲ့ရပါတယ်ရှင်။မြောက်ကိုရီးယားနိုင်ငံကတိုက်လေရင်ဖြတ်ဒုံးကျည်မနေ့ကစမ်းသပ်ပစ်ခတ်ပါတယ်။နည်းပညာသစ်သုံးစမ်းသပ်ပစ်ခတ်မှုလို့မြောက်ကိုရီးယားအစိုးရသတင်းဌာနတွေကကြေညာခဲ့ပြီးဒါဟပြစ်စက်တင်ဘာလအတွင်းစတုတ္ထမြောက်စမ်းသပ်ပစ်ခတ်တာဖြစ်ပါတယ်။ရွှေပြောင်းပစ်စင်ဘော်ကနေအသစ်တီထွင်တဲ့လေကြောင်းရန်ကာကွယ်ရေးဒုံးကျည်ပစ်ခတ်မှုဆိုပြီးပုံတပုံကိုကိုရီးယားအစိုးရပိုင်း KCNA ရုပ်သံကဖော်ပြခဲ့ပေမဲ့နေရာအတိအကျကိုတော့ဖော်ပြထားတာမရှိပါဘူး။အခုတစ်ချိန်ဒုံးကျည်စမ်းသပ်ပစ်ခတ်မှုဟာအသေးစားတီထွင်စမ်းသပ်တဲ့သဘောတရားပေမဲ့မြောက်ကိုရီးယားရဲ့ဒုံးကျည်ခင်မီအောင်တိဆောက်ရေးကြဲကြဲပြက်ပြက်လှုပ်ဆောင်နေတဲ့မဟာဗျူဟာရဲ့အစိပ်ပိုင်းတစ်ခုဖြစ်လဲလေလာစမ်းစစ်သူတွေကရှုမြင်ထားကြပါတယ်။နိပညာပိုင်းအမှားရုံးနေကြုံခဲ့ရတာရှိတဲ့အတွက်ဒီလက်ရှိပိုင်ဆိုင်ထားတဲ့ Phonkage 5 အမျိုးအစားထက်ပိုးပြီးတော့ပစ်ခတ်နိုင်တဲ့အားကောင်းတဲ့မြေပြင်ကနေဝင်ပစ်ဒုံးကျည်တွေကိုပိုင်ဆိုင်ထားတယ်ဆိုတာကိုပြနေတယ်လို့ Canadian Endowment နိုင်ငံတကာငြိမ်းချမ်းရေးအဖွဲ့ Nuclear ဆိုင်ရာမူဝါဒမှူး Ankit Panda ကပြောပါတယ်။ Phonkage 5 အမျိုးအစားဒုံးတွေကို2019ခုနှစ်မှာမြောက်ကိုရီးယားကထုတ်ပြန်ခဲ့တာပါ။ American ပြည်ထောင်စုနဲ့တောင်ကိုရီးယားတွေနဲ့တကယ်လို့များဆစ်ဖြစ်လာခဲ့မယ်ဆိုရင်တုံ့ပြန်အသုံးပြုဖို့အတွက်ရည်ရတာဖြစ်ပေမဲ့ဒီပညာပိုင်းအရာချုပ်ရင်းချက်တွေရှိနေတဲ့အကြောင်းမြောက်ကိုရီးယားအစိုးရသတင်းဌာနတွေကိုယ်တိုင်ကကြေညာထားပါတယ်ရှင်။ဒေါ်ဆန်းစုကြည်အပေါ်ဆွဲဆိုထားတဲ့အကြတိလိုက်စားမှု၄မှုကိုနေပြည်တော်တည်ထောင်တရားရုံးမှာဒီနေ့အောက်တိုဘာလ၁ရက်စတင်စစ်ဆေးတာမှာစစ်ကောင်စီဘက်ကတရားလိုပြတတ်တဲ့အဖြစ်ရန်ကုန်တိုင်းဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းလာရောက်ထွက်ဆိုခဲ့ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ပေါ်မှာဆွဲဆိုထားတဲ့အကြတိလိုက်စားမှုတွေထဲမှာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းစီကအမေရိကန်ဒေါ်လာ6သိန်းနဲ့အကယ်ဒမီအခောက်ရွှေ9ပိတ်တာကို3ကြိမ်ခွဲယူတယ်ဆိုတဲ့ဆွဆွဲချက်နဲ့တမှုပါဝင်တာဖြစ်ပါတယ်။နောက်ထပ်3မှုကတော့ Talking G Foundation နဲ့ပတ်သက်လို့တရားစွဲထားတာဖြစ်ပါတယ်။တိုင်ကြားမှုတွေကြောင့်အကြတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကအဖွဲ့ဖွဲ့စုံစမ်းခဲ့တာမှာဒေါ်ဆန်းစုကြည်အတိုင်ပင်ခံရာထူးယူထားတဲ့အချိန်ရန်ကုန်တိုင်းအစိုးရဆောင်ရွက်ချက်တွေကိုထောက်ခံကာကွယ်ဖို့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းပေးတဲ့တစိုးလက်ဆောင်အမေရိကန်ဒေါ်လာ6သိန်းနဲ့ရွှေ9ပိတ်တာကို3ချိန်ခွဲလက်ခံရယူခဲ့တာတွေ့ရှိခဲ့တယ်လို့စစ်ကောင်စီကဆွဆွထားတာဖြစ်ပါတယ်။အကြတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့ဒေါ်ဆန်းစုကြည်ကိုမန္တလေးတိုင်းဒေသကြီးတရားလွှတ်တော်မှာစစ်ကောင်စီကတရားစွဲခဲ့တဲ့အမှု၄မှုကိုနေပြည်တော်မှာပြောင်းရွှေ့ထားတာဖြစ်ပြီးတော့ဒီကနေ့မှစတင်စစ်ဆေးတာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်နဲ့အကြတိလိုက်စားမှုတွေမှာအမှုတွဲတူတရားစွဲဆိုခံထားရသူ၃ယောက်ကတော့နေပြည်တော်စီပင်တရားရေးဥက္ကဋ္ဌတာဝန်နဲ့နေပြည်တော်မြို့တော်ဝင်တာဝန်ယူခဲ့သူဒေါက်တာမြို့အောင်နေပြည်တော်ဒုတိယမြို့တော်ဝင်တာဝန်ယူခဲ့သူဦးရဲမင်းဦးနဲ့နေပြည်တော်စီပင်တရားရေးကော်မတီမှာပါခဲ့သူဦးမင်းသူတို့ဖြစ်ပါရဲ့ရှင်မြန်မာနိုင်ငံမှာလက်တလောရင်ဆိုင်နေရတဲ့အကြက်တဲတွေကိုအချိန်မီမဖြေရှင်းနိုင်ဘူးဆိုရင်ဒီထက်ပိုဆိုးလာနိုင်တဲ့အကြောင်းမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂရဲ့ဒီလူသားချင်းစာနာထောက်ထားမှုဆိုင်ရာညှိနှိုင်းရေးမှူးအန်ဒရူးကတ်ဝုတ်ကမနေ့ကတိုက်တွန်းလိုက်ပါတယ်လူပေါင်းတန်းနဲ့ချီစာနာမှုအကူအညီတွေကိုလိုအပ်နေတဲ့အခြေအနေမှာနိုင်ငံရေးကိုရှေ့တန်းမတင်ချဖို့လဲသူကသတိပေးပါတယ် That number you know the number of people in need of humanitarian assistance now is 3 million that's a tripling in over the last 8 months
လူသားချင်းစာနာမှုအကူအညီလိုအပ်နေသူအရေအတွက်ဟာအခုဆိုရင်သုံးသန်းရှိနေပါပြီ။ဒါဟာဖြစ်ပြီးခဲ့တဲ့၈လအတွင်း၃ဆဖြစ်လာတာပါ။နောက်ထပ်သန်း၂၀ဟာလည်းစီးရဲမွေးတင်မှုအဆင့်သတ်မှတ်ချက်အောက်မှာရှိနေပါတယ်။လူဦးရေတဝက်လောက်စီးရဲမှုနဲ့ရင်ဆိုင်နေရတဲ့အခုလိုအခြေအနေမျိုးအနည်းဆုံးလွန်ခဲ့တဲ့အနှစ်၂၀မှာမတွေ့ခဲ့ဘူးပါဘူးလို့အန်ဒရူးကာတူကကုလသမဂ္ဂဌာနချုပ်သတင်းစာရှင်းလင်းပွဲမှာရန်ကုန်ကနေအွန်လိုင်းကပါဝင်ပြောဆိုခဲ့တာဖြစ်ပါတယ်။ဆရာနာသိမှုနောက်ဆက်တွဲနိုင်ငံရေးအချက်အထည်တွေနဲ့ကိုဗစ်ကပ်ရောဂါကူးစက်မှုတွေအပြင်းထန်ကြုံခဲ့ရတဲ့မြန်မာနိုင်ငံအတွင်းစာနာမှုအကူအညီတွေပေးအပ်တဲ့နေရာမှာသွားရေးလာရေးလုံခြုံရေးအရာစိန်ခေါ်မှုတွေကြီးကြီးမားမားရှိနေတာကိုလည်းကုလသမဂ္ဂဌာနအရာရှိခါတူကပြောပါရယ်မြန်မာနိုင်ငံရင်ဆိုင်နေရတဲ့အချက်အထည်တွေဟာထိမနိုင်သိမရအဆင့်အထိရောက်မလာအောင်နိုင်ငံတကာအတိုင်းဝန်ကကြိုးပမ်းကြဖို့ကုလသမဂ္ဂအထွေမှုချုပ်ရဲ့တိုက်တွန်းချက်ထွက်ပေါ်လာပြီးတော့နောက်တစ်ရက်မှာပဲမြန်မာနိုင်ငံဆိုင်ရာအရာရှိရဲ့သတိပေးချက်ထွက်လာတာပါရှင်ဘင်္ဂလားဒေ့ရှ်နိုင်ငံကောက်စ်ဘဇာမှာရှိတဲ့ဒုက္ခသည်စခန်းကရိုဟင်ဂျာခေါင်းဆောင်ဦးမိုဟစ်ဦးလာအသက်ခံရတဲ့ဖြစ်ရပ်နဲ့ပတ်သက်လို့အံ့ဩတုန်လှုပ်ရတဲ့အကြောင်းနဲ့အထူးစိတ်မကောင်းဖြစ်ရတဲ့အကြောင်းလူ့ခွင့်ရေးဆိုင်ရာကုလသမဂ္ဂမဟာမင်းကြီးမစ်ရှယ်ဘက်ချလက်ကဒီကနေ့ကြေညာချက်ထုတ်ပြန်လိုက်သလိုအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ကလည်းအလားတူစိတ်မကောင်းဖြစ်ရတဲ့အကြောင်းမနေ့ကထုတ်ပြန်ပါတယ်။ဦးမိုဟစ်ဦးလာတပ်ဖြတ်ခံရတဲ့ကိစ္စကိုစုံစမ်းစစ်ဆေးပြီးကျူးလွန်တဲ့သူတွေကိုအရေးယူဖို့လဲကုလသမဂ္ဂကဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကိုတိုက်တွန်းလိုက်ပါတယ်။The UN urges the Bangladesh authorities to undertake an investigation and to hold those responsible to account. We urge continued Bangladesh နိုင်ငံအပအဝင်နေရာအားလုံးမှာရောက်နေတဲ့ရိုဟင်ဂျာအတိုက်အဝန်းကိုအကောက်အွယ်ပေးဖို့နဲ့ထောက်ခံပံ့ပိုးဖို့နိုင်ငံတကာအတိုင်းဝန်းကိုတောင်းဆိုချင်ပါတယ်။ဆိုပြီးကုလသမဂ္ဂအထွေထွေမှုချုပ်ယုံတွဲဘက်ပြောရေးဆိုခွင့်ရှိသူ Stephanie Trumbly ကမနေ့ကသတင်းစာရှင်းလင်းပွဲမှာပြောသွားတာပါ။ငြိမ်းချမ်းရေးနဲ့လူခွင့်ရေးဆိုင်ရာရခိုင်ပြည်နယ်ရိုဟင်ဂျာအဖွဲ့အစည်း ARPSH ဥက္ကဋ္ဌဦးမိုဟစ်ဦးလာကိုပုံထူးနေညနေပိုင်းမှာတနက်သမားတွေကအနီးကပ်ပစ်ခတ်ခဲ့တာကြောင့်သိဆုံးခဲ့တာပါဒီကိစ္စအပြင်းထန်ရှုံချတဲ့အကြောင်းကုလသမဂ္ဂပြောခွင့်ရထရမ်ပလီကပြောပါတယ်အလားတူအမေရိကန်ပြည်ထောင်စုကလည်းရိုဟင်ဂျာခေါင်းဆောင်ဦးမိုဟစ်ဦးလာတပ်ဖြတ်ခံရတဲ့အတွက်အစိတ်မကောင်းဖြစ်ရတဲ့အကြောင်းနဲ့သူ့ကိုတပ်ဖြတ်ခဲ့တဲ့သူတွေကိုအပြစ်ပေးအရေးယူနိုင်ဖို့အတွက်ပွင့်လင်းမြင်သာတဲ့စုံစမ်းစစ်ဆေးမှုတွေအပြည့်အဝလုပ်သွားဖို့တောင်းဆိုတဲ့အကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ကမနေ့ကကြာသပတေးနေ့ကကြေညာချက်ထုတ်ပြန်ထားပါတယ်။ဦးမိုဟစ်ဦးလာဟာရိုဟင်ဂျာဆိုတဲ့အမည်ကိုအတိမတ်မပြုတဲ့မြန်မာနိုင်ငံဘက်ကနေဒုက္ခသည်တွေအစုလိုက်ပြုံလိုက်ထွက်ခွာခဲ့ရတဲ့အခြေအနေတွေကိုနိုင်ငံကအာရုံစိုက်မှုရအောင်ကြိုးပမ်းခဲ့တဲ့သူဖြစ်ပါတယ်။2019ခုနှစ်မှာအမေရိကန်သမ္မတအင်ပြူတော်ဘာသာရေးလွတ်လပ်ခွင့်အခမ်းအနားကိုတက်ရောက်ခဲ့ပြီးအဲ့ဒီအချိန်ကသမ္မတဒေါ်နယ်ထရမ့်နဲ့လည်းတွေ့ဆုံခဲ့ဘူးပါတယ်။ဦးမိုဟစ်ဦးလာအသက်ခံရတဲ့ကိစ္စနဲ့ပတ်သက်လို့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေဘက်ကတော့တရားဝင်ထုတ်ပြန်ကြေညာတာမရှိသေးပါဘူး။သူ့ရဲ့မိသားစုကတော့သူ့အပေါ်မှာလက်နက်ကင်အဖွဲ့ ARSA ကချင်းချောက်တာတွေမကြာခဏခံခဲ့ရတဲ့အကြောင်းပြောဆိုအပြစ်ဖော်ထားတဲ့အကြောင်းကို AFP သတင်းမှာဖော်ပြထားပါရဲ့ရှင်။မြန်မာအာဏာသိမ်းစစ်ကောင်စီကအမေရိကန်သတင်းတောက်ဒန်နီဖန်စတာကိုဆက်ပြီးတော့ဖမ်းထားတဲ့အပေါ်မှာလွန်စွာမှစိုးရိမ်မကင်းဖြစ်မိတယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကကြာသပတေးနေ့ကပြောဆိုပါရယ်။အမေရိကန်နိုင်ငံသားတွေရဲ့လုံခြုံရေးဟာအမေရိကန်အစိုးရရဲ့အမြင့်ဆုံးဦးစားပေးကိစ္စရပ်တွေကတခုဖြစ်တဲ့အကြောင်းနဲ့ဖန်ဆီးခံထားတဲ့ဒန်နီဖန်စတာရဲ့အခြေအနေတွေကိုအနိကန်စောင့်ကြည့်နေတဲ့အကြောင်းပြောရေးဆိုခွင့်ရှိသူက VOA ကိုပြောပါရယ်။ဒန်နီဖန်စတာကိုချက်ချင်းလွတ်ပေးဖို့မြန်မာအာဏာသိမ်းစစ်ကောင်စီကိုအမေရိကန်အစိုးရကဆက်ပြီးတော့ဖိအားပေးသွားမှာဖြစ်ပြီးသူ့ကိုလုံလုံခြုံခြုံနဲ့မိသားစုထံပြန်လည်ရောက်ရှိတဲ့အထိအမေရိကန်အစိုးရကဆက်ပြီးဆောင်ရွက်သွားမယ်လို့နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကပြောပါရယ်။စစ်ကောင်စီဘက်ကတော့သတင်းတောက်ဒန်နီဖန်စတာဟာအချင်းထောင်ထဲမှာကျမ်းမာရေးကောင်းမွန်တဲ့အကြောင်းနဲ့သတင်းတောက်တွေထမ်းဆောင်ရမယ့်လုပ်ငန်းတွေထက်ကျော်လွန်ပြီးလှုပ်ဆောင်ခဲ့တာကြောင့်စစ်ဆေးနေတာဖြစ်တဲ့အကြောင်းမနေ့ကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါရယ်အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကတော့သတင်းနဲ့စာနယ်ဇင်းအလုပ်ဟာရာဇဝတ်မှုမဟုတ်ကြောင်းသတင်းသမားတွေအပေါ်အစမ်းဖက်တိုက်ခိုက်ဖမ်းဆီးတာဟာလွတ်လပ်စွာဖော်ပြခွင့်ကိုတိုက်ခိုက်တာပဲဖြစ်ပြီးလက်ခံနိုင်စရာမရှိတဲ့အကြောင်းပြောဆိုထားပါရယ်ရှင်စစ်တပ်အာဏာသိမ်းခဲ့တဲ့ဖေဖော်ဝါရီလနောက်ပိုင်းစီးပွားရေးတိတိတသားကျဆင်းလာနေတဲ့မြန်မာနိုင်ငံမှာကြက်ငွေတန်ဖိုးကျဆင်းပြီးစားတောက်ခုံစည်းနှုံးတွေအစမတန်တက်လာနေတယ်လို့ကုန်ပစ္စည်းရှားပါတဲ့အခြေအနေနဲ့ကလည်းပို့ပြီးတော့ဆိုးလာနေပါတယ်။ရန်ကုန်ကကုန်စုံဆိုင်တချို့မှာဒီရက်ပိုင်းစားတောက်ခုံတွေခွဲတန်းနဲ့ရောင်းလာတဲ့အထီတောင်ရှိတယ်လို့ဒေသခံတချို့ကပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလအတွင်းမြန်မာကြက်ငွေတန်ဖိုး60ရာခိုင်နှုန်းကျော်အထိကျဆင်းပြီးစားတောက်ခုံနဲ့လောင်စာဆီစည်းနှုံးတွေတိတိတသားတက်သွားတာပါ။မြန်မာနိုင်ငံရင်ဆိုင်နေရတဲ့စီးပွားရေးအချက်အသေးလက်ရှိစစ်ကောင်စီအုပ်ချုပ်မှုအောက်မှာပိုးပြီးတော့ဆိုးလာတဲ့ဆိုတာကိုစစ်ကောင်စီဘက်ကလည်းဝန်ခံထားပါတယ်။
မြန်မာကျပ်ငွေတန်ဖိုးကျဆင်းတာကိုကာကွယ်ဖို့မဟိုဘဏ်ကဒေါ်လာတွေထုတ်ယောင်းနေပေမဲ့ပြည်တွင်းလိုအပ်ချက်မှာလိုအပ်သလောက်ဖြည့်ဆည်းမပေးနိုင်သေးဘူးလို့စစ်ကောင်စီပြောဝင်ရဗိုလ်ချုပ်စောမင်းထွန်းကမနေ့ကပဲဒီနေ့ပြီးတော့သတင်းစာရှင်းလင်းပွဲအတွင်းမှာဝန်ခံပြောဆိုသွားခဲ့ပါတယ်မြန်မာလူထု3သန်းပတ်ဝန်းကျင်လောက်လူသားချင်းစာနာမှုအကူအညီတွေလိုအပ်နေပြီလို့လူသားစာနာမှုလုပ်ငန်းများဆိုင်ရာညှိနှိုင်းရေးဆိုင်ရာကုလသမဂ္ဂရုံးကလည်းဒီသတင်းပတ်ထဲမှာပဲပြောဆိုထားပါတယ်။ကမ္ဘာ့ဘဏ်ရဲ့တင်းနှလာနေထုတ်အစဉ်ကန်စာထဲမှာလည်းမြန်မာနိုင်ငံရဲ့စီးပွားရေးပမာဏဟာတင်းနှစ်ထဲမှာ18ရာခိုင်နှုန်းအထိကျုံ့သွားနိုင်တဲ့အကြောင်းခန့်မှန်းချက်ထုတ်ပြန်ထားပါတယ်ရှင်။ကုလသမဂ္ဂရဲ့ကမ္ဘာတဝန် COVID-19 ကာကွယ်ဆေး COVAX အစီအစဉ်အရမြန်မာပြည်သူတွေအထက် COVID ကာကွယ်ဆေး 6.2 သန်းရထားတဲ့အကြောင်းကုလသမဂ္ဂကမနေ့ကကြေညာချက်ထုတ်ပြန်ပါတယ်ဒီကာကွယ်ဆေးတွေကို WHO ကမ္ဘာ့ချမ်းမာရေးအဖွဲ့ကြီးရဲ့ဦးစားပေးမှုရွေးချယ်ရေးညွှန်ကြားချက်တွေနဲ့အညီဖြန့်ဝေသွားမယ်လို့ပြောပါတယ်မြန်မာနိုင်ငံအတွင်းကိုဗစ်ကာကွယ်ဆေးအပြည့်အသက်ဖြန့်ဝေပေးဖို့ကတော့မြန်မာပြည်သူတွေအတွက်လိုအပ်ချက်နဲ့အညီဘက်လိုက်ခွဲခြားမှုမရှိအချိန်မီမြန်မြန်ဆန်ဆန်ဖြန့်ဝေပေးနိုင်တဲ့အပေါ်မှာမူတည်လိမ့်မယ်လို့ကြေညာချက်ထုတ်ပြန်ပါတယ်လူမျိုးချမလူမှုစည်းဝါအခြေအနေနဲ့နိုင်ငံရေးအရာခွဲခြားတာမျိုးမရှိပဲလိုအပ်ချက်နဲ့အညီဖြန့်နိုင်မဖြန့်နိုင်အပေါ်မှာမူတည်တယ်လို့ကာကွယ်ဆေးတွေကိုအေးအေးခံတူလောင်ထားနိုင်တဲ့အနေအထားနဲ့ကျန်းမာရေးလုပ်သားတွေရဲ့ဘေးကင်းမှုအခြေအနေအားလုံးပေါ်မှာမူတည်တာဖြစ်တယ်လို့ကုလသမဂ္ဂအဖွဲ့အစည်းတွေကပြောဆိုထားပါတယ်။ဒီလိုသတ်မှတ်ချက်နဲ့အညီကာကွယ်ဆေးထိုးနိုင်အောင်ကုလသမဂ္ဂရဲ့ကမ္ဘာတဝန်းကိုဗစ်ကာကွယ်ဆေးဆိုင်ရာမဟာမိတ်အဖွဲ့ Gavi နဲ့ WHO, UNICEF စတဲ့အဖွဲ့တွေသက်ဆိုင်ရာတွေနဲ့လည်းဆွေးနွေးနေတယ်လို့ပြောပါတယ်။COVID-19 ရောဂါစတင်ဖြစ်ပွားခဲ့ပြီးတဲ့နောက်ပိုင်းတရားဝင်စီရင်တွေအရမြန်မာနိုင်ငံမှာရောဂါဖြစ်ပွားတဲ့သူပေါင်း 46,000 ကျော်ရှိပြီးတော့လူ 18,000 ကျော်သေဆုံးခဲ့ပါတယ်။လူရေရဲ 6.8 ရာခိုင်နှုန်းပဲကာကွယ်ဆေးနှလုံးထိုးထားနိုင်ပြီးတော့နောက်ထပ် 13.1 ရာခိုင်နှုန်းကတော့ကာကွယ်ဆေးတစ်လုံးထိုးခွင့်ရတဲ့အကြောင်းကုလသမဂ္ဂရဲ့ကြေညာချက်မှာဖော်ပြထားပါတယ်ရှင်။အမေရိကန်ပြည်ထောင်စုနဲ့မက္ကဆီကိုနယ်ခြားကရွှေ့ပြောင်းဝင်ရောက်လာတဲ့သူတွေကိုအမေရိကန်အစိုးရအနေနဲ့COVID-19 ရောဂါမပြန့်ပွားအောင်တားမြစ်ရေးအမေအရဆက်ပြီးတော့နှစ်ထုပ်ပိုင်ခွင့်ရှိတဲ့အကြောင်းအမေရိကန်အယူခံတရားရုံးကမနေ့ကအတည်ပြုလိုက်ပါတယ်။ရွှေ့ပြောင်းဝင်ရောက်လာသူတွေကိုနေရက်ပြန်ပို့နေရတာတွေနဲ့ပတ်သက်လို့ဥပဒေကြောင်းအရပြန်ပြီးတရားစွဲဆိုတာတွေကြုံလာရတဲ့အချိန်မှာအယူခံတရားရုံးကအခုလိုဆုံးဖြတ်လိုက်ကြပါ။ Title 42လို့ခေါ်တဲ့အမေဟာအမေရိကန်ကူးစက်ရောဂါထိန်းချုပ်ကာကွယ်ရေး CDC ကသမ္မတဟောင်းဒေါ်နယ်ထရမ့်လက်ထက်ပြီးခဲ့တဲ့နှစ် March လမှာထုတ်ပြန်ခဲ့တာဖြစ်ပြီး COVID-19 ရောဂါမပြန့်ပွားအောင်ကန့်သတ်ဖို့လိုအပ်ချက်နဲ့အညီဆောင်ရွက်တဲ့အမေဖြစ်ပါတယ်။ဒါပေမဲ့ဖက်ဒရယ်တရားသူကြီးတဦးကတော့ဒီအမိန့်ထဲမှာရွှေ့ပြောင်းမိသားစုတွေအကျုံးမဝင်ဘူးလို့ဆိုပြီးစက်တင်ဘာလ16ရက်နေ့ကဆုံးဖြတ်ခဲ့တာကြောင့်သမ္မတဘိုင်ဒန်အစိုးရကဒါကိုအယူခံတင်သွင်းခဲ့တာပါ။ Title 42အများပြည်သူကျန်းမာရေးဆိုင်ရာအမိန့်ဟာရွှေ့ပြောင်းလာသူတွေကိုနှစ်ထုပ်ခွင့်အပေါ်အခြေခံထုတ်ပြန်တဲ့အမိန့်မဟုတ်ဘူးလို့ကိုလံဘီယာခရိုင်အယူခံတရားရုံးတရားသူကြီးအမ်မတ်ဆူလီဗန်ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။ကိုလွန်ခွင့်တောင်းခံသူတွေအပေါ်လူသားချင်းစာနာမှုအခွင့်အလမ်းတွေညှင်းပယ်ထားတဲ့အမိန့်ဖြစ်တယ်လို့လည်းတရားသူကြီးဆူလီဗန်ကပြောပြီးတော့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီအမိန့်စတင်အကျုံးဝင်မဲ့မနေ့ကကြာတာရင်းနေမှာပဲသမ္မတဘိုင်ဒန်အစိုးရရဲ့အယူခံကိုအယူခံတရားရုံးကလက်ခံအတည်ပြုလိုက်တာဖြစ်ပါတယ်ရှင်။အခုဆက်ပြီးတော့သတင်းစောင့်မတွေကိုတင်ပြပေးသွားပါမယ်ရှင်။ယူရေရှားအဖွဲ့ဖောင်ဒေးရှင်းကအသစ်ထုတ်ပြန်လိုက်တဲ့အမေရိကန်နိုင်ငံသားရဲ့မူဝါဒနဲ့ပတ်သက်တဲ့လူမှုစစ်တမ်းအရအမေရိကန်ပြည်သူအများစုဟာတပ်တမန်ဆက်ဆံရေးတိုးမြင့်တာကိုပုံမြင်ချင်းကြပြီးတော့ကမ္ဘာနေရာအနှံ့ကနေအမေရိကန်တပ်ဖွဲ့တွေရှော့ချတာကိုတွေ့ချင်းကြတယ်လို့ပြောပါရယ်အာဖဂန်နစ္စတန်မှာအမေရိကန်အနှစ်20ကြာစစ်ရေးအရပါဝင်ပတ်သက်မှုအဆုံးသက်အပြီးမှာအခုလိုလူတွေအများကြီးပါဝင်တဲ့စစ်တမ်းတစ်ခုကိုကောက်ယူလိုက်တာပါစီနီစိန်ပြပို့ထားတဲ့သတင်းကိုတော့ကိုညင်းညင်းကပြောပြပေးပါမယ်ရှင်အနည်း20အကြာမှာအာဖဂန်ကနေအမေရိကန်တပ်တွေဆုတ်ခွာပြီးတဲ့နောက်အမေရိကန်သမ္မတဂျိုးဘိုင်ဒန်ကအဆက်မပြတ်စစ်ပွဲတွေတိုက်တဲ့ခေတ်ကနေအဆက်မပြတ်တန်တမန်ဆက်ဆံရေးခေတ်ကိုအာရုံပြောင်းခဲ့ပြီလို့ကုလသမဂ္ဂမှပြောခဲ့ပါတယ်။တနိုင်ငံလုံးကအမေရိကန်မဲဆန္ဒရှင် 2,000 ကိုကောက်ယူထားတဲ့စစ်တမ်းအရာအမေရိကန်အများစုကဒါကိုသဘောတူပါတယ်။ယူရေရှားအဖွဲ့ဖောင်ဒေးရှင်းကကောက်ယူခဲ့တဲ့စစ်တမ်းထဲမှာအများစုကအမေရိကန်တပ်တွေပြည်ပမှာအခြေစိုက်တာကိုရှော့စေခြင်းပြီးတော့ပြပလုံုံရင်းဂရီတွေကိုလည်းရှော့စေချင်တာပါတစ်ချိန်တည်းမှာပဲ58ရာခိုင်နှုန်းကအမေရိကန်တန်တမန်ဆက်ဆံရေးကိုတိုးစေချင်ပါတယ်ကယ်ရိုလိုင်းဂရေးကဒီစစ်တမ်းကိုဥဆောင်ကောက်ယူခဲ့တဲ့သူတေသည်ပါ Tomorrow တွေ့ခဲ့တာကတော့62ရာခိုင်နှုန်းလောက်ကအမေရိကန်အတွက်အကြီးမားဆုံးသင်ကန်းစာဟာနိုင်ငံတိဆောက်ရေးလုပ်ငန်းတွေကိုအမေရိကန်အနေနဲ့မလုပ်သင့်ဘူးနောက်ပြီးအမေရိကန်တက်တွေကိုအရေးကြီးတဲ့အကျိုးစီးပွားထိခိုက်မှသာအန္တရာယ်ချဆေးလွတ်သင့်တယ်ဆိုတာပါပဲစစ်တမ်းထဲကအသက်18ကနေ29နှစ်အရွယ်လူငယ်မဲဆန္ဒရှင်တွေထဲမှာတော့80ရာခိုင်နှုန်းကအမေရိကန်နိုင်ငံအတိုက်ခိုက်ခံရတာမဟုတ်ဘူးဆိုရင်ပြည်ပစစ်စင်ရေးတွေအတွက်
အမေရိကန်သမ္မတကလွှတ်တော်ရဲ့အတည်ပြုချက်ကိုရယူသင့်တယ်လို့ယုံကြည်ကြပါတယ်ကယ်ရိုလင်းဂရေးကပဲ 65% of younger Americans want to revive a nuclear negotiation အမေရိကန်လူငယ်65ရာခိုင်နှုန်းကအီရန်နဲ့နျူကလ িয়ার အရေးညှိနှိုင်းတာတွေပြန်ဆစီချင်ပါတယ်အရှိအာရှမှာတိုးတက်လာတဲ့တရုတ်ကိုယဉ်ဆိုင်ဖို့စီရေးအရအမေရိကန်တိုးချဲ့လာတဲ့အပေါ်မှာသူတို့ကတန်တရားပိုရှိလာတယ်လို့အများစုကဒီအမေရိကန်ကာကွယ်ရေးအသုံးစရိတ်ကိုလျှော့စေချင်တာပါဒါကြောင့်သူတို့ဟာလူကြီးတွေနဲ့နှိုင်းရှင်ရင်ကမ္ဘာစင်ခေါ်မှုတွေကိုဖြေရှင်းဖို့အမေရိကန်စစ်တပ်နဲ့အဲ့ဒီအပေါ်မိခိုတာကိုလျှော့ချင်တာပါပဲစစ်တမ်းအရာတရုတ်နဲ့ရုရှားကိုဘလို့အကောင်းဆုံးချင်းကပ်မလဲဆိုတဲ့အပေါ်အမေရိကန်တွေသဘောထားကွဲနေပါတယ်တကယ်လို့တရုတ်ကတိုင်ဝမ်ကိုကျူးကျော်ခဲ့ရင်အမေရိကန်တွေဘာလို့တင်တယ်လဲဆိုတာမသေးကြဘူးလို့40ရာခိုင်နှုန်းလောက်ကပြောပါတယ်ဒါကလည်းအမေရိကန်နိုင်ငံသားရေးမူဝါဒခေါင်းဆောင်တွေအကြားပါတီနှစ်ရက်လုံးဘုံသဘောတူညီချက်ရထားတာနဲ့ဆန့်ကျင်နေပုံရတယ်လို့ Atlantic Council ကလေ့လာသူ Christopher Kaluba ကပြောပါတယ် I think in the security realm Washington DC as you well know is obsessed with China as လူကြုံရေးကဏ္ဍမှာတော့အမေရိကန်ကထိုးတက်လာတဲ့တရုတ်ကိုရှင်းပြန်ပြည့်ပြည့်မြန်ဆိုးရည်နေတာပါသမ္မတကိုယ်တိုင်ကလည်းအင်အားကြီးနိုင်ငံတွေပြိုင်ဆိုင်တဲ့ခေတ်ကိုရောက်ပြီလို့မကြာခဏပြောဆိုပါတယ်ဒီမိုကရေစီနဲ့အာဏာရှင်ပြန်ရတဲ့ခေတ်ပါတရုတ်လိုအာဏာရှင်နိုင်ငံကအရင်းမြစ်တွေအများကြီးရှိပြီးတော့ရှင်းလင်းတဲ့အစီအစဉ်နဲ့ကဘာကြီးကိုရွေချက်ရှိရှိစိုးမိုးဖို့လှုပ်လာတာကတကယ်စိုးရိမ်စရာကောင်းတဲ့ကိစ္စလည်းဖြစ်ပါတယ်။လူသားချင်းစာနာမှုအကူအညီတွေတဘာဝဘေးအန္တရာယ်ကယ်ဆယ်ရေးနဲ့ COVID-19 ကာယရောဂါကူညီရေးလိုကိစ္စတွေဟာလူကြိုက်အများဆုံးနိုင်ငံတကာအကူအညီထောက်ပံ့ရေးကိစ္စတွေဖြစ်ပြီးတော့စည်ရေးအကူအညီနဲ့လက်နက်ရောင်းဖို့ကိစ္စတွေကတော့လူကြိုက်အ ਨੇ ဆုံးကိစ္စတွေဖြစ်တယ်လို့စစ်တမ်းကတွေးရှိထားပါတယ်ခင်ဗျာ။ဒီတစ်ပတ်အတွက်အာရှစီးပွားရေးကဏ္ဍမှာတော့ကိုဗစ်ကရောဂါကာလအတွင်းပိုကူးဆက်ပြန့်ပွားမှာဆိုတဲ့အတွက်စားသောက်ဆန်တွေကိုယာယီပိတ်ခိုင်းတာဆိုင်ထဲစားခွင့်မပေးဘဲပါဆဲသားရောင်းခိုင်းတာတွေလှုပ်လာပြီးတဲ့နောက်အာရှနိုင်ငံတချို့မှာတော့ cloud kitchen လို့ခေါ်တဲ့အစားအသောက်လိုက်ပိုရောင်းချတဲ့တည်ထောင်ဆိုင်တွေပေါ်လာတဲ့အကြောင်း AFP သတင်းတပုတ်ကိုကိုညံဝင်းအောင်ကပြောပြပေးပါမယ်ရှင်ကိုဗစ်ကြောင့်အပြင်မထွက်ရကန့်သက်ထားတာမျိုးအခြားသားမြစ်ပြည်ပင်ထားတာမျိုးတွေကြောင့်အာရှနိုင်ငံအတော်များများမှာအ мян ကြောလောချက်ပြုတ်ပြီးသားပူပူနွေ့နွေ့အစားအသောက်တွေကိုအိမ်တန်ရာရောက်လိုက်ပို့တဲ့လုပ်ငန်းကအလျင်အမြန်ကြီးထွားလာပါတယ်။တချို့စပိုမှုတွေကဆိုင်တွေမှာပုံမှန်ရတဲ့အစားအသောက်မင်းနျူးတွေနဲ့မတူအောင်ခင်းအစ်စ်တွေတီးတွင်ချက်ပြုတ်လာကြပါတယ်။စားသောက်ဆိုင်တွေထိုင်စားနေရသလိုမျိုးရသာရှိပြီးအဆင့်မီတဲ့ဟင်းလျာတွေကိုဖုန်းကွန်ပျူတာကတဆင့်အလွယ်တကူမှာယူနိုင်မဲ့ delivery apps တွေခေစားလာတာကြောင့်ဒေသခံတွေကအဲ့ဒီ apps တွေကိုတွင်တွင်ကြကြအသုံးပြုလာကြတာပါကိုဗစ်ကြောင့်ပုံမှန်ဖွင့်နေကြဆိုင်ကြီးတွေရောင်းအားထိုးကြခဲ့ပြီးစားသောက်ဆိုင်လုပ်ငန်းလောကကြီးတစ်ခုလုံးစီးပွားရေးဆုံးရှုံးခဲ့ရပါတယ်အခုလိုအင်္ဂါနေ့တစ်ပွားမပွားပဲကူစားခြင်းနဲ့အချိန်မှာကူစားလူရကိုသိရှိတိုင်းမစားလာကြတာကြောင့်ရောင်းအပ်တဲ့ဘီကလောက်ကစ်ချင်ဆိုင်နေစီရီပေါ်လာတာဖြစ်ပါလေမေးချင်ရင်ခါခဲ့လာရပါတယ်ကျွန်တော်တို့စီမှာနေ့စဉ်အော်ဒါ50ကနေ80လောက်အထိရောင်းရပါတယ်အစားအသောက်လိုက်ပို့တဲ့လူကဝင်လိုက်ထွက်လိုက်နဲ့အလုရှုပ်နေတာပါပဲတခါတလေအော်ဒါအရန်များလာတဲ့အခါနောက်ထပ်လှမ်းမာတဲ့သူတွေကိုလက်မခံနိုင်တော့ပဲခိတ္တရက်ပြရတာမျိုးတော့ရှိပါလေစားသောက်ဆိုင်ကြီးတစ်ဆိုင်ဖွင့်ဖို့သူစုံစမ်းခဲ့ပေမဲ့ကုန်ကြစည်းများပြီးဈေးကြည့်တာကြောင့်ချက်ပြုတ်ကျော်လို့ရမယ်မိဖို့ကြောင့်နေရာတစ်ခုကိုပဲငှားလိုက်ပြီးအခုလိုအစားအသောက်တွေချက်ပြုတ်ပြီးတဲ့အလုပ်ကိုလုပ်ဖြစ်သွားတာလို့လဲစပုံမှုဖောက်ကဆိုပါတယ်ဒါကသူ့အတွက်ပိုပြီးတွက်ချေကြိုက်တယ်လို့ရှင်းပြပါတယ် Just Kitchen လို့ခေါ်တဲ့အစားအသောက်လိုက်ပို့ပေးတဲ့ကုမ္ပဏီဟာထိုင်ဝမ်မှာပထမဦးဆုံး Cloud Kitchen ကိုပြီးခဲ့တဲ့နှစ်နစ်ဆန်ပိုင်းမှာစဖွင့်ခဲ့ပြီးအခုဆိုရင်ထိုင်ဝမ်ကျွန်းအနှံ့မှာအဲ့ဒီလိုစပူပေါင်း18ခုအထိတိုးချဲ့ဖွင့်နိုင်ခဲ့တယ်လို့ဟောင်ကောင်မှာလည်းတဆိုင်ဖွင့်ထားပါဗျ။ဒီနှစ်ကုန်ပိုင်းကျရင်စင်ကာပူနဲ့ဖိလစ်ပိုင်မှာတော့သွားဖွင့်ဖို့စီစဉ်နေတယ်လို့ Just Kitchen ရဲ့ CEO Jason Chan ကပြောပါတယ်။ We're a data driven company. So by bringing, you know, by ကိုဗစ်အစောပိုင်းမှာရောင်းအားကျခဲ့ပေမဲ့နောက်ပိုင်းအစားအသောက်မှားစားတဲ့ဘက်ကိုပုံစံတစ်မျိုးပြောင်းလာတော့ရောင်းအားကအရန်ကိုတက်လာပါတယ်။လူတွေကအစားအသောက်တွေမှာယူပြီးအိမ်မှာပဲအေးအေးလူလူစားတော့အပန်းဖြေလို့ရတဲ့အဆင်ပြေမှုမျိုးကိုတွေ့လာကြတော့ဆိုင်မှာတကူးတကအချိန်ကုန်ခံပြီးသွားမစားကြတော့ပါဘူးဒါပေမဲ့လည်းအပြောင်းလဲကိုလိုချင်တဲ့သူတွေကတော့တပတ်မှာတစ်ခါနှစ်ခါလောက်ဆိုင်မှာသွားစားလေရှိပါတယ်ဒီတက်ပိုပြီးအပြင်မထွက်ကြပါဘူးအာရှဒေသထဲမှာစင်ကာပူအခြေစိုက် Grab နဲ့အင်ဒိုနီးရှားက Gojek ကုမ္ပဏီတွေဟာ
စားသောက်လိုက်ပူရောင်းချတဲ့နိုင်တွေကိုဝင်လာကြပါပြီ။ဒီကမ္ဘာလုံးအတိုင်းအတာနဲ့ကြည့်ရင် Cloud Kitchen ဒါမှမဟုတ် Ghost Kitchen လို့ခေါ်တဲ့အိန္ဒယာရောက်အစားသောက်လိုက်ပူတဲ့လုပ်ငန်းက2028ခုနှစ်ရောက်ရင်အဲ့ဒီလုပ်ငန်းအမျိုးအစားရဲ့ဒီကမ္ဘာလုံးတည်ပန်းငွေပမာဏကဒေါ်လာဘီလီယံ140နီးပါးရှိလိမ့်မယ်လို့ဈေးကွက်သုတေသနပြုသူတွေကပြောပါတယ်။လူဦးရေတန်း4300ဝန်းကျင်ရှိတဲ့အာရှပစိဖိတ်ဒေသမှာလူတွေအိမ်ကနေအစားအသောက်မှားစားတဲ့ပမာဏကနိုင်ငံတကာဈေးကွက်တစ်ခုလုံးရဲ့60ရာခိုင်နှုန်းရှိတယ်လို့ဆိုပါတယ်။အထူးသဖြင့်တရုတ်နိုင်ငံမှာအစားအသောက်လိုက်ပို့ပေးတဲ့ Cloud Kitchen ပေါင်း 9500 အိန္ဒိယမှာ 3500 လောက်ရှိတယ်လို့ဆိုပါတယ်ကျွန်တော်ညံဝင်းအောင်ပါVOA American တန်ကနေ့စဉ်တင်ဆက်ပေးနေတဲ့နောက်ဆုံးရကမ္ဘာနဲ့မြန်မာသတင်းတွေသတင်းဆောင်မတွေကိုအီးမေးလ်သတင်းလောင်အဖြစ်နဲ့ VOA ပရိသတ်တွေစီကိုနေ့စဉ်အရောက်ပို့ပေးနေပါတယ်ရှင်။အခုဆိုရင်ဒီအီးမေးလ်သတင်းလောင်ကို Facebook စာမျက်နှာကနေပြီးတော့လွယ်လွယ်ကူကူတောင်းယူနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့ VOA မြန်မာဝိုင်း Facebook စာမျက်နှာမှာ Sign up ဆိုတဲ့အပြရန်အတန်းလေးကိုနှိပ်လိုက်ရင်အလိုလျောက်ကျမတို့ရဲ့ Internet ပင်မစာမျက်နှာပေါ်ကအီးမေးလ်သတင်းလောင်တောင်းယူနိုင်တဲ့နေရာကိုရောက်ရှိပါတယ်။VOA မြန်မာပိုင်းပင်မစာမျက်နှာမှာဆိုရင်လည်းသတင်းတွေအောက်မှာဝန်ဆောင်မှုများဆိုတဲ့ကောင်းစင်နဲ့နေ့စဉ်အီးမေးလ်သတင်းလွှာဆိုတဲ့စာသားလေးတွေ့ရင်တော့အဲ့ကနေပြီးတော့အီးမေးလ်သတင်းလွှာတောင်းယူနိုင်ပါတယ်။နောက်ဒီနေ့ကတော့ VOA မြန်မာအီးမေးလ်လိပ်စာ bambi@voanews.com ဒါမှမဟုတ်ရင်လည်း VOA မြန်မာ Facebook Messenger ကနေပြီးတော့ကိုယ့်ရဲ့အီးမေးလ်လိပ်စာကိုရေးပို့လိုက်ပါနော်။အီးမေးလ်လိပ်စာကိုတေချာမှတ်အောင်ရေးပို့ဖို့တော့လိုပါတယ်။နေ့စဉ်တနေ့နှစ်ချိန်ပို့ပေးနေတဲ့အီးမေးလ်သတင်းလောကသတင်းကောင်းစင်တွေနဲ့သတင်းအချင်းချုပ်ကိုတစုတစီရဲ့ရရှိနိုင်အောင်လို့စီစဉ်ပေးထားပါတယ်။ VOA ပြည်သက်အတွက်သတင်းတွေကိုရေဒီယိုရုပ်မြင်သံကြားနဲ့အင်တာနက်တို့ကနေအရောက်ပို့ပေးနေပါတယ်ရှင်။ VOA TV သတင်းလောကစီစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေမှာရေးသားကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းဆောင်ပါတချို့ကိုမဲရင်ချင်းနိုင်ကမွင်းအာပေါ်မပြတ်စူးစီးတင်ပြပေးပါဦးမယ်ရှင်။မင်္ဂလာပါကမ္ဘာသတင်းဒီထဲမှာရေးသားဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတွေကိုမူရင်းအပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျမအင်ဂျင်နိုင်ပါ။တလအတွင်းမြန်မာကျပ်ငွေတန်ဖိုး60ရာခိုင်နှုန်းကျဆင်းသွားမှုနဲ့အတူစီးပွားရေးဆုပ်ယုပ်လာမှုကိုရပ်တန့်ဖို့စစ်ကောင်စီမှအစွမ်းအစမရှိဆိုတဲ့ခေါင်းစဉ်နဲ့ South China Morning Post သတင်းစာမှာဖော်ပြထားတဲ့ Writer သတင်းဆောင်ပါးကိုအရင်ဆုံးတင်ပြမှာပါ။ကျပ်ငွေတန်ဖိုးတဟုန်တိုးကျဆင်းတဲ့သတင်းတွေလောင်စာဆီနဲ့ကုန်စည်နှုန်းတွေလည်းမြင့်တက်နေသလိုရွှေဆိုင်နဲ့ငွေလဲလှယ်တဲ့ကောင်တာအများပြားလည်းပိတ်ထားကြတယ်လို့ဆိုပါရယ်ဖေဗူလာမှာဆီယနာတင်ပြီးတဲ့နောက်စီးပွားရေးကျဆင်းလာတဲ့အပြင်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုနှုန်းဆက်လက်မြင့်တက်နေချိန်တိုက်ပွဲတွေကလည်းများပြားလာကြောင်းဆောင်းပါးမှာဖော်ပြထားပါရယ်မြန်မာစီးပွားရေးအတက်အကျကိုတိုင်တာတဲ့ကျပ်ငွေတန်ဖိုးနှုန်းကျဆင်းမှုဟာစစ်ဘိုလ်ချုပ်တွေကိုလှုပ်လှုပ်ရှားရှားနဲ့ကြောက်ကြရဖြစ်စေတယ်လို့ International Crisis Group ကမြမရေးရကျွမ်းကျင်သူ Richard Horsey ရဲ့သုံးသပ်ချက်ကိုဖော်ပြထားပါတယ်။ကျပ်ငွေကျဆင်းမှုကိုထိန်းချုပ်ဖို့ဩဂုတ်လမှာဗဟိုဘဏ်အနေနဲ့စ조사ခဲ့ပေမယ့်ငွေလဲလှယ်တဲ့နှုန်းအစမတန်မြင့်တက်လာတဲ့ဖြစ်အားကြောင့်စက်တင်ဘာလ10ရက်နေ့မှာလက်လျှော့ခဲ့ရတယ်လို့ဆိုပါတယ်။ဒေါ်လာငွေရှားပါမှုဆိုးရွားလာတာနဲ့အမျှငွေလဲလှယ်ရေးလုပ်ငန်းတွေလည်းပိတ်ခဲ့ကြရပါတယ်။စက်တင်ဘာလ၁ရက်နေ့ကဒေါ်လာကို1695ကျပ်ရှိခဲ့ရာကနေအင်္ဂါနေ့ကဒေါ်လာကို2900ကျပ်နှုန်းထိမြင့်တက်လာတာကိုနှိုင်းယှဉ်ဖော်ပြထားပါတယ်။ဒါအပြင်ဖေဖော်ဝါရီလ၁ရက်နေ့ကအရက်သားအစိုးရကိုဖြုတ်ချပြီးဆီယာနာသိန်းချိန်မှာဒေါ်လာကို1395ကျပ်နှုန်းပဲရှိခဲ့တယ်လို့ဆိုပါတယ်။ကမ္ဘာပံရဲ့တနင်္လာနေ့ကခန့်မှန်းချက်အရဆိုရင်မြမစီးပွားရေးဟာဒီနှစ်အတွင်း78ရာခိုင်နှုန်းအထိကျဆင်းလိမ့်မယ်လို့ဆိုပါရယ်။ဒါ့အပြင်မြန်မာနိုင်ငံဟာဒေတာရင်းမှာအလုတ်ကင်ကျဆင်းမှုအကြီးမားဆုံးအဖြစ်မြင်တွေ့ကြရမှာဖြစ်တယ်လို့ဆင်းရဲနွမ်းပါမှုအရေးအတွက်ဟာလည်းမြင့်တက်လာဖို့ရှိကြောင်းကမ္ဘာ့ဘဏ်ကသတိပေးပြောဆိုထားတယ်လို့ဆောင်းပါးမှာဖော်ပြထားပါရယ်ရှင်။ဆက်လက်တင်ပြမှာကဒေါအောင်ဆန်းစုကြည်အပေါ်အမှုစီရင်မှုကနေဘာမျှော်လင့်နိုင်တယ်လဲဆိုတဲ့ခေါင်းစဉ်နဲ့ဂျာမနီအခြေစိုက်dw.com သတင်းအွန်လိုင်းစာမျက်နှာမှာဖော်ပြထားတဲ့ဆောင်းပါးဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်ကိုတရားရုံးတင်စစ်ဆေးနေတာဟာသူ့ကိုနိုင်ငံရေးတဲ့ပြန်ဝင်မလာအောင်တားဆီးဖို့ရည်ရွယ်တာဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့လည်းဒီလိုလုပ်တာဟာတိုင်းပြည်မှာဒေါအောင်ဆန်းစုကြည်ရဲ့ကြော်စောမှုအထင်ကရဖြစ်မှုကိုပိုးပြီးခိုင်မာစေနိုင်တယ်လို့ဖော်ပြထားပါတယ်။
ဖေဖော်ဝါရီလ၁ရက်နေ့ဆင်အာနာတိုင်းနယ်နေမှာပဲဒေါအောင်ဆန်းစုကြည်ဖမ်းဆီးထိန်းသိမ်းခံခဲ့ရတယ်လို့တပြိုင်နက်တည်းစစ်ကောင်းဆောင်တွေဟာသူ့ကိုစွဲချက်မျိုးစုံတင်ခဲ့ပါတယ်။အစပထမပိုင်းမှာတော့ပို့ကုံသွင်းကုံဥပဒေချိုးဖောက်မှုနဲ့ walkie talkie တွေကိုတရားမဝင်ပိုင်ဆိုင်မှုတဘာဝဘီအန်ဒီရဲ့စီမံခန့်ခွဲမှုဥပဒေအောက်ကကိုဗစ်ဆိုင်ရာစီမင်းစည်းကမ်းတွေချိုးဖောက်မှုစတာတွေနဲ့ပဲဒေါအောင်ဆန်းစုကြည်ကိုအမှုဆွဲထားတာပါ။နောက်ပိုင်းမှာတော့လူမှုမငြိမ်မသက်ဖြစ်အောင်လှုံ့ဆော်မှုအစိုးရလျှို့ဝှက်ချက်ဥပဒေချိုးဖောက်မှုအကျင့်ပြတ်ချစားမှုစတဲ့ပြင်းထန်တဲ့ဆွဲချက်တွေကိုတင်ခဲ့တယ်လို့ဆိုပါရစေ။ဒီတောက်ကြမှာစတင်စစ်ဆေးမဲ့ဒေါအောင်ဆန်းစုကြည်အပေါ်ဆွဲထားတဲ့အကျင့်ပြတ်ချစားမှုဆွဲချက်မှာတကယ်လို့ပြစ်မှုထင်ရှားမယ်ဆိုရင်အသက်86နှစ်အရွယ်ဒေါအောင်ဆန်းစုကြည်ဟာထောင်ဒဏ်15နှစ်ထိကြာခံရဖို့ရှိနေတယ်လို့ဆိုပါရစေ။မြန်မာနိုင်ငံရေးလေလာသူတွေသုံးသက်တာကတော့ဒေါအောင်ဆန်းစုကြည်အပေါ်အမှုဆွဲတရားစီရင်မှုဟာနိုင်ငံရေးရဖြစ်တယ်ဆိုတာတန်တရားဖြစ်စရာတော့မလိုဘူးလို့ပြောကြပါဗျ။အထူးသဖြင့်စစ်ကောင်စီခေါင်းဆောင်ပို့ချုပ်မှုကြီးမင်းအောင်လှိုင်ကဒေါအောင်ဆန်းစုကြည်ကိုနိုင်ငံရေးတဲ့ဘယ်တော့မှပြန်လာလို့မရအောင်တားဆီးလိုတာဖြစ်တယ်လို့ဆိုပါတယ်။ဒေါအောင်ဆန်းစုကြည်ပေါ်ဆွဲထားတဲ့အမှုတွေတဲကအမှုတစ်ခုတည်းနဲ့တင်စစ်ကောင်စီကတိပေးထားတဲ့2023ခုနှစ်ဩဂုတ်လမှာကျင်းပမယ့်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ဖို့ဒေါအောင်ဆန်းစုကြည်အနေနဲ့သူ့ပါတီကိုဥဆောင်ခွင့်တောင်ရဖို့မရှိကြောင်းဆောင်းပါးမှာဖော်ပြထားပါတယ်ရှင်။မြမရေနံနဲ့တဘာဝဓာတ်ငွေလုပ်ငန်းအပေါ်ပိတ်ဆို့အရေးယူဖို့ American လွှတ်တော်ကချင့်ချိန်စဉ်းစားနေပြီဆိုတဲ့ခေါင်းစဉ်နဲ့ Foreign Policy သတင်းမဂ္ဂဇင်း Online မှာ Jack Detach ရေးသားထားတဲ့ဆောင်းပါးကိုနောက်ဆုံးအနေနဲ့တင်ပြမှာပါ။အဲ့ဒီလိုပိတ်ဆို့အရေးယူမဲ့ဥပဒေဟာရိုဟင်ဂျာတွေပေါ်လူမျိုးတုံးတပ်ဖြတ်မှုကိုမြန်မာစစ်တပ်ကျူးလွန်ခဲ့သလားဆိုတာဆုံးဖြတ်ဖို့တွန်းအားပေးနိုင်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာအရေးပါတဲ့စက်မှုလုပ်ငန်းတချို့အပါအဝင်မြန်မာရေနံနဲ့တဘာဝဓာတ်ငွေလုပ်ငန်းအပေါ်အမေရိကန်ရဲ့ဒဏ်ခတ်အရေးယူမှုအသစ်နဲ့ရိုဟင်ဂျာလူနည်းစုတွေပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေဟာလူမျိုးတုံးတပ်ဖြတ်မှုအဆင့်ရောက်မရောက်အမေရိကန်နိုင်ငံသားရေးဌာနအနေနဲ့ဆုံးဖြတ်ဖို့စာရာတွေပါဝင်တဲ့ဥပဒေချမ်းအသစ်ကိုအောက်လွှတ်တော်နိုင်ငံသားရေးရာကော်မတီဥက္ကဋ္ဌဒီမိုကရက်ပါတီလွှတ်တော်အမတ် Gregory Mix ကလာမယ့်သတင်းပတ်အတွင်းတင်သွင်းဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်ဒါဟာနိုင်ငံရေးအရာတွေ့ဆုံအဖြေရှာရေးမြန်မာစစ်ကောင်စီကိုဖိအားပေးဖို့ကြိုးပမ်းမှုတစ်ရပ်ဖြစ်ပါတယ်ရိုဟင်ဂျာဆိုတဲ့အသုံးနှုန်းကိုတော့မြန်မာစစ်ကောင်စီအကြီးအကဲကအတိအမှတ်ပြုခြင်းမရှိပါဘူးမြန်မာစစ်တပ်အပေါ်ပြစ်မှတ်ထားတဲ့ဒဏ်ခတ်အရေးယူမှုမျိုးဖြစ်စေလို့ကြောင့်ဒီဥပဒေချမ်းရေးဆွဲမှုမှာပါဝင်တဲ့အမည်မဖော်လိုတဲ့လွှတ်တော်ရုံးအဖွဲ့ဝင်တအူးကပြောကြားခဲ့တယ်လို့ဆိုပါတယ်စစ်တပ်ရဲ့အကြမ်းဖက်မှုတွေကိုဆက်ပြီးဖြစ်အောင်ခွင့်ပြုထားတဲ့ကုမ္ပဏီတွေအဖွဲ့အစည်းတွေလက်ရှိစစ်တပ်ထိန်းချုပ်ထားတဲ့စီးပွားရေးလုပ်ငန်းတွေကိုပိတ်ဆို့အရေးယူနိုင်ရေးအမေရိကန်အစိုးရအနေနဲ့လိုက်ပါဆောင်ရွက်လို့ရအောင်ဒီဥပဒေကိုရေးဆွဲတဲ့နေရာမှာကြဲကြဲပြန့်ပြန့်ပြုလုပ်ထားတယ်လို့သူကပြောကြားခဲ့တယ်လို့ဆိုပါတယ်။အထက်လွှတ်တော်ဘက်ကထည့်သွင်းမဲ့အချက်တွေနဲ့ပေါင်းစပ်မဲ့ဒီဥပဒေချမ်းအသစ်မှာဖေဖော်ဝါရီလကအာဏာသိမ်းမှုကိုဦးဆောင်ခဲ့တဲ့ထိတ်တန်းစစ်ခေါင်းဆောင်တွေအပါအဝင်မြမရေနံနဲ့တဘာဝဓာတ်ငွေလုပ်ငန်းကြောက်မြက်ရေတနာတူးဖော်ထုတ်လုပ်ရေးလုပ်ငန်းစတာတွေကိုပိတ်မှတ်ထားအရေးယူမှာဖြစ်ပါတယ်။ဒါအပြင်မြန်မာပြည်သူတွေနဲ့ထိုင်းနိုင်ငံလိုမျိုးမြန်မာအိမ်နီးချင်းနိုင်ငံတွေမှာခိုလုံနေတဲ့ဒုက္ခသည်တွေကိုတိုက်ရိုက်အကူအညီတွေပေးနိုင်ဖို့ဒေါ်လာတန်းနဲ့ချီထောက်ပံ့မဲ့လူသားချင်းစာနာထောက်ထားမှုစီစဉ်တွေပါဝင်အောင်ဥပဒေချမ်းရေးဆွဲသူတွေကလှုပ်ဆောင်နေတယ်လို့လည်းဆောင်းမမှာဖော်ပြထားပါတယ်ရှင်။ကြီးစုအားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်။မြန်မာပြည်သူပြည်သားအားလုံးဘေးအန္တရာယ်အပေါင်းကနေကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းပါတယ်ရှင်။ဒီကနေ့တဲ့ VUADB သင်လို့အစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့ VUADB စီစဉ်လေးကိုနေ့စဉ်9ថ្ងៃတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မထုတ်လွှင့်ပေးပါရစေ။ VUADB သင်လို့အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါရစေ။အားလုံးပဲကျေးဇူးပါပေးခင်ကြပါစေ။ကျမခင်ဗျူထွေးပါရှင်။